လိုပဲမင်္ဂလာပါရှင်။တမင်းနမရတော့ဖို့ပွေးလို့ခေါ်ပါရှင်။ဒီစကားမှာတမင်းကငငယ်ဖြစ်ကြတာရရပါရှင်။ဒီစကားလေးရဲ့နမရတော့နှင်တယ်လို့ခေါ်ပါရနော်။အပိကြပါအောင်။အမတ်ရရမှာဆိုရင်တော့နေပူရဲမှာလေဖုန်နဲ့လူးလိုက်ရတာရှင်တမီးကအဲ့ဒါကိုတော့နှစ်ခေါက်တော့မြက်ချင်ဘူးဘာလို့ဆိုတော့နေရလဲပူတယ်ဆိုတော့တမီးဝါစီဝက်ကပဲရကျင်တာတကယ်လို့ဝါစီဝက်ကရခဲ့ပါရဲ့နော်အမတ်ရဆိုရင်တော့ခွင်းနေကြီးလိုက်ခဲ့ကြအဲ့နေရာမှာသမီးကိုခွင်းလိုက်ကြည့်လို့ဆိုပြီးတော့သမီးကတတိလိပြီးတော့တရေဝင်သွားလေအဲ့ဒီမှာသမီးကတကယ်ခွင်းလိုက်ကြည့်လဲတွေ့ရတော့ကြောက်တာကင်မရာထဲကနေပါမှလေထွက်ပြေးရဲ့အဲ့ကြောင့်နှစ်ဟောက်ပြန်ရရတာအဲ့လိုလေးပြန်ရရတော့ရှိပါမတရားဆိုရင်တော့သမီးကလေရှိရအောင်လေကြိတ်လုံးနဲ့ပြန်ရရတိလာသမီးကလေဟဲ့ညဘဲလာလဲဆိုငင်းငင်းမှရှင်းဆိုတော့ရှာသမီးကိုမြင်လို့ကြိတ်လုံးကြီးနဲ့ရိုက်တာအပနေနဲ့ဆရာပေါ့ဟုတ်ပါနေနဲ့ဆရာဟုတ်အချိန်မှာသမီးကိုယ်လည်းဝင်ပြုပြီးတော့သမီးကပြန်ရိုက်တာပြေးတာကျိုးကျင်လာလားကဲကျင်လာလားတေးကျင်လာလားကြိတ်တာကိုအဲ့လိုပြောတာဩကျိုးကျင်လာလားကျိုးကျိုးကျိုးကဲကျင်လာလားတေးကျင်လာလားကြိုက်တာကိုဟာဟုတ်ပါဘူးသမီးကလေငိတ်အစ်စ်တွေတော်တော်ကြာပြီးတော့ငိုတာအဲ့ဒီခါလေးတော်တော်စိတ်ဝင်စားဖို့ကောင်းနေရှင်ဒီလားလေဘွားကြလို့ဒီဆွေကျူတီဆွေရပဲလို့အိုကေဒါအဲ့နေမှာသမီးကမူးထွေပြီးတော့ငိုရတာကျူလဲကျူစားရတယ်ပိတ်တက်ကြီးလဲဒီစကားလေအခုလွတ်နေလို့ကြည့်လိုက်အောင်စကားလေးကအရာစိတ်ဝင်စားဖို့ကောင်းတာပြည့်တဲ့ကြီးလေကျပါပါစေချမ်းသာပါစေတပည့်ဖူဖူရဆူတော့ပြလိုက်တယ်နော်